ารุตินีนัทเท่าชาวกรุงเทพอีวิลันนัสตุยะตุนิงหน่วยนี้ยังมีอาจารย์นิลังตามนิเวศมาดอมะปุระนัสตุยิมยาวปุระดิษณาตินนากุศลเลปิโรปุชาวะเมนารุกุลิลานีเรตเจ้าหญ้าการะสิกตานุปัตตนาฉันรู้เยสิกกูเรียชุมาปวามยาเรอลูเอริอลูฮาเรปิญญาญาจีตะคูเนาะเอริปิญญาญาจีเยอชีกันตะภาวะมยาวฉันรู้ลีลาเกเรมณีรุงาฉันรู้สิกอีอลูลูปุงเนาะสิกอีอลูลูปุงฮา73မျိုးလို့လဲနေတယ်အဲ့ဒီစက်တီလဲတာကိုလဲတဲ့သဘောကိုပါဠိလိုဝတ္တနော်အဲ့လိုစက်တီလဲနေတဲ့သဘာဝဟာစိတ်အလုလုရာမှပါဝင်တဲ့သဘာဝတွေကျွန်တော်လေ့လာတာနော်အဲ့တော့အဲ့ဒီမှာကျွန်တော်တို့ရဲ့ဒေသနာပါအရေးကြီးတဲ့အချက်ကတဲ့ကျွန်တော်တို့တို့အဲ့ဒီစိတ်နဲ့အလုတ်တွေလုတ်တိုင်းလုတ်တိုင်းနဲ့အဲ့ဒီအလုတ်တွေကထွက်ပေါ်လာတဲ့စွမ်းအားတွေအလုတ်တွေကိုတဲ့ကျွန်တော်တို့သိထားပြီလားနော်အလုတ်တွေကိုပါဠိလိုကမ္မလို့ခေါ်ပါတယ်နော်အဲ့ဒီကမ္မဟာတဲ့ကျွန်တော်တို့သုံးနေကြနော်မနောကမ္မဝတိကမ္မကာယကမ္မအဲ့ဒီကမ္မဆိုတဲ့အလုတ်၃ပါးကိုလောက်ပါတယ်လောက်တဲ့အခါဟောဒီမနောကမ္မကဥဆောင်လို့ဝတိကမ္မဖြစ်တယ်မနောကမ္မဥဆောင်လို့ကာယကမ္မဖြစ်ပါတယ်နော်အဲ့ဒီကံ၃ပါးသလုံးလုတ်တဲ့အခါဒီအလုတ်တွေလုတ်ခြင်းကြောင့်ထွက်ပေါ်လာတဲ့သဘောကမ္မတတ္တိနော်ကံนี่လုတ်တော့မှကမ္မတတ္တိထွက်ပေါ်လာတယ်နော်အဲ့ဒါဟာကျွန်တော်တို့စကားနဲ့ပြောရင်ပါတယ်တော့ကံစွမ်းအားအဲ့ဒါကံစွမ်းအားနော်အဲ့ဒီတော့တဲ့ဟောဒီကံစွမ်းအားတွေထွက်ပေါ်လာအောင်နဲ့လုတ်တဲ့အလုတ်ဥက္ကလုတ်တဲ့အလုတ်ကအဟုတ်အလုတ်ပြီးမြောက်မှကမ္မပဋ္ဌာမြောက်အောင်လုံမနော်ကမ္မတတိမြာထွက်ပေါ်လာတယ်เนาะလုတ်တဲ့အလုတ်ကဘာဖြစ်မှာလဲကမ္မပဋ္ဌာမြောက်အောင်လုံမကမ္မတတ္တိထွက်တယ်ကမ္မတတ္တိဆိုတာဘာလဲလို့ကံစွမ်းအားရထွက်ပါတယ်เนาะအဲ့ဒီသဘောမှာတဲ့ဟောဒီမနောဆိုတဲ့စိတ်เนาะအဲ့ဒီမနောဆိုတဲ့စိတ်ကိုတဲ့ကျွန်တော်တို့အခေါ်နော်ပါဠိလိုမနောဝိညာဉ်လို့လည်းခေါ်ပါတယ်နော်မနောဆိုရဲစိတ်ကိုပဲလို့ခေါ်သေးတယ်မနောဝိညာဉ်နော်အဲ့ဒီမနောဝိညာဉ်ကမ္မပဋ္ဌာမြောက်အောင်နဲ့အလုပ်ရတာနော်အလုပ်လုပ်ပါတယ်ဟုတ်ပါလားအလုံးလုံးတော့ပါတယ်စိတ်နဲ့အလုံးလုံးတယ်မနောကမ္မနှုတ်နဲ့အလုံးလုံးတယ်ဝစီကမ္မကိုယ်နဲ့အလုံးလုံးတယ်ကာယကမ္မအဲ့ဒီအလုံးတွေလုံးတွေသဘောဟုတ်ကဲ့လားအလုံးတွေလုံးတဲ့သဘောမှားတဲ့ဟောဒီအလုံးတွေကိုတဲ့ပါဠိလိုပြောလိုက်တော့ပါတယ်နော်သင်္ခါရဟုတ်ကဲ့လားအဲ့တော့ကမ္မလို့ပြောတဲ့စကားကိုပဲအခုသင်္ခါရလို့လည်းပြောသေးတယ်မနောကမ္မကိုမနောသင်္ခါရဟုတ်ကဲ့လားဝစီကမ္မကိုလည်းပဲဝစီသင်္ခါရကာယကမ္မကိုလည်းပဲကာယသင်္ခါရသင်္ခါရဆိုတဲ့သဘောဟုတ်ကဲ့လားသင်္ခါရဆိုတာလည်းပါတယ်နော်အ
alone เนาะไอ้ตะโบมาเนี่ยหอดิติงคาระสุเรอลุกูเนี่ยหอดิมโนก็ป่าเรลุบป่าเรเนาะมโนวิญญาณก็ติงคาระสุเรอลุกูลุบตัวบาဖြစ်ตุมโนกัมมาลุပြောเรมโนกัมมาเหมี่ยวเตอลุဖြစ်ลาเรไอ้มาติติชาจาทับပြီးတော့စဉ်းစားရမယ်အချက်ကဟောဒီသင်္ခါရလို့ဆိုရဲပါတယ်လို့အလုံမြာเนาะအလုံမြာဖြစ်ပေါ်လာအောင်เนี่ยเนาะအလုံမြာဖြစ်ပေါ်လာအောင်เนี่ยဒီမနောသင်္ခါရဒီမှာเนาะအရေးပါအရာရောက်သောတဘာဝစွမ်းအားဟုတ်ကဲ့လားအဲ့ဒီမနောကမ္မဖြစ်အောင်နော်မနောသင်္ခါရဖြစ်အောင်ဆောင်ရွက်ပြီးတဲ့ထဲမှာအရေးပါအရာရောက်တဲ့စွမ်းအားဟုတ်ကဲ့လားစိတ်စောတိုက်တွန်းပြီးတဲ့စွမ်းအားဟုတ်ကဲ့လားဘာဖြစ်အောင်စိတ်စောတိုက်တွန်းပြီးတာလို့မနောကမ္မဖြစ်အောင်စေသောတိုက်တွန်းပြီးတော့စွမ်းအားဟုတ်ကဲ့လားအဲ့ဒီစွမ်းအားကိုဘယ်လိုခေါ်လဲစေရနာဟုတ်ကဲ့လားစေသောတိုက်တွန်းပြီးတဲ့စွမ်းအားကိုစေရနာအဲ့တော့အဲ့ဒီသဘာဝတိတိချာချာကျွန်တော်တို့တဘောပေါအောင်လိလာကြအောင်စို့เนาะအဲ့ဒီမှာတဲ့မနောကမ္မဖြစ်လာအောင်ဆောင်ရွက်ပြီးတော့စွမ်းအားเนาะတိုက်တွန်းပြီးတဲ့စွမ်းအားစိတ်ဆော်ပြီးတဲ့တစွမ်းအားသူ့ကိုဘယ်လိုခေါ်လဲစေရနာเนาะအဲ့ဒီစေရနာဆိုရက်สวงอาอัจจังเนาะไอ้တော့สีรณาเนี่ยป่ะเด้ออลุลุบติอคาหอกล่ะสีรณาเนี่ยอลุลุบติอคาบาริဖြစ်ล่ะเด้อกรรมဖြစ်ติหอกล่ะไอ้สีรณาเนี่ยอลุลุบတော့กรรมဖြစ်တော့ไอ้กรรมก็ทำเหมี่ยวออมเย็นเลยส่วนยังกรรมปทะမြောက်တယ်ဟုတ်ကဲ့လားစေရနာနဲ့ကမ္မကိုလုံးတော့ပါဖြစ်တယ်ကမ္မပဋ္ဌာမြောက်တယ်ကမ္မပဋ္ဌာမြောက်တော့အခါဘာတွေထွက်လာတော့ကမ္မတတ္တိကမ္မပဋ္ဌာမြောက်အောင်လုံးတော့ဘာတွေထွက်လာတော့ကမ္မတတ္တိကမ္မတတ္တိဆိုရဲပါတယ်ကံစွာအာထွက်ပါတယ်အဲ့ဒီတဘာဝเนาะအဲ့တော့ဟောဒီစေရနာဤတဘာဝเนาะအဲ့ဒီအလုလုတဲ့ပါတယ်နော်သင်္ခါရဆိုတော့အလုဤတဘာဝเนาะအဲ့ဒီအကြောင်းအရာတွေကိုတဲ့ကျွန်တော်တို့မနေ့ကလေ့လာခဲ့တဲ့ theme တဲ့အလု3မျိုးအနေနဲ့วิปากะเนาะวิปากะว่าได้รู้วัฏฏะပြီးတော့ว่าได้รู้กิเลสวัฏฏะပြီးတော့ကမ္မဝဋ္ဌအရင်အလုတ်သုံးမျိုးလေပတ်ပြီးတော့လောက်တာတဲ့အဲ့တော့ဒီဝိပါကဝဋ္ဌလုတ်တဲ့ကိစ္စမာတဲ့ဘယ်သူတွေကလုတ်တာတော့မျက်စိတို့နားတို့နှာခေါင်းတို့ဖြာတို့ကိုယ်တို့ဆိုရဲပတာရယုတ်၅မျိုးက
อลุลุดาฮักกะไอ้รอไอ้รอลุลุเดเนียมาวิปากะลุตุกูตงยาราฮักกะล่ะตูก็บาเรโนกันซวนอาอิอจุติยาอภิเนถั่วปอลาจินจาวตูกูวิปากะวุตตะลุขอเรไอ้รอไอ้รมาอะกุมีนไสฮักกะล่ะมีเนี่ยสิกเลยมีกิจสัพเพอองส่องย่วยไปเลยเอาก็ล่ะไอ้นี่หาสักขุวิญญาณธาตุเนาะตูก็บากิจสัหลุดอ่ะรู้มีนโดกิจสัพเพอองหลุดอ่ะทุอตุจาโดกิจสัพเพอองหลุดอ่ะปรู้แล้วรู้ตอตะวิญญาณธาตุเอาไปเนาะไอ้တော့ไอ้นี่สิกเลยฤเนาะวิปากะวุมาเรปาเรสิกเกลีนี่ไอ้นี่สิกเกลีตะမျိုးสิตะမျိုးสิอะลุขอเรรุสักขุวิญญาณพี่รอบาเรรุตอตะวิญญาณกายะวิญญาณพี่รอบาเรรุขานะวิญญาณพี่รอบาเรรุสิงหัววิญญาณเอริงาบาฮักกะล่ะดิงาบากะตุเยตะคาตุลุบยาฐานะมาสักขุวิญญาณกะสักขุปตาระมาลุตอฏะวิญญาณกะตอฏะปตาระมาลุเนาะกายวิญญาณกะกายปตาระมาลุขานะวิญญาณกะขานะปตาระมาเทวาวิญญาณกะเทวาปตาระมาไอ้ย่อหอริอลุติလုံနေတဲ့ပါတယ်နော်ဆက်သူ့ကိုပါခေါ်တယ်ဝိပါကဝတ္တလုံတဲ့စက်တွေကလုံတဲ့စိတ်တွေကသက္ခုဝိညာဉ်သောတဝိညာဉ်ကာယဝိညာဉ်ကာဏဝိညာဉ်သိင်္ဂဝဝိညာဉ်တဲ့ဟုတ်ကဲ့လားအေးအဲ့ဒီအလုပ်တွေကိုလုံတဲ့အခါကျတော့ဟောဒီမြင်စိတ်ကလေးผิดตาเนี่ยมีนลุอะไรรู้ทอดาผิดตาสิเนี่ยมีนลุบ่ได้รู้ใจตาผิดเด้ถูกกะไอ้นี่တော့ไอ้นี่ลุใจแต่อลุไม่ใจแต่อลุผิดแต่อลุมุ้งแต่อลุเป็ดเสร็จกะลุกะรู้กามวุกะลุกะถูกกะล่ะအဲ့ဒီကမ္မဝုကအလုံးလုံးလိုက်တာအဲ့ဒီကမ္မဝုကအလုံးလုံးလိုက်တဲ့အခါကျတော့ဒီအလုတ်တွေစွန်းအားအလုတ်တွေလုံးလိုက်တဲ့အတွက်ကြောင့်မလို့ပါထွက်တယ်စွန်းအားထွက်တယ်ဟုတ်ကဲ့လားပါစွန်းအားတော့ကံစွန်းအားထွက်တယ်အဲ့တော့အဲ့ဒီနှစ်ခုမှမြင်တာနဲ့ပါတယ်တော့ဒေါသဖြစ်တယ်ဟုတ်ကဲ့လားမြင်တာနဲ့သဘောကျတယ်ဟုတ်ပါလားအဲ့ဒီနေရာမှာသူတို့နှစ်ခုတိုက်ရိုက်ဆက်သွယ်နေပြီမယ်လို့မြင်တာနဲ့မုန်းတာမြင်တာနဲ့ချစ်တာမြင်တာနဲ့ကြိုက်တာမြင်တာနဲ့မကြိုက်တာဟာဟောဒီကိလေသာဝုကခြေလဲပေးနေတာဟုတ်ကဲ့လားကိလေသာဝုကဘလို့ခြေလဲပေးနေတာလဲသူအထက်ထအကျဉ်းချင်းမှတ်ထားတဲ့ပါတယ်နော်အစွဲလူတိုင်းမှာပါရှိလို့အထထအကျဉ်းကြီးမှတ်ထားတဲ့ပါတယ်နော်အစွဲရှိတယ်အဲ့ဒီအစွဲတွေကပါတယ်နော်ရှေးတုန်းကတည်းကမကြိုက်တာတွေလည်းမှတ်ထားတာအဲ့ဒီမှတ်ထားတဲ့အစွဲကြိုက်တာတွေမှတ်ထားတဲ့အစွဲဟုတ်ကဲ့လားအဲ့ဒါကအခုပြစ္ဆုတ်ပံမှအစင်းကိုမြင်လိုက်တာနဲ့ပါပြန်လောက်တာနော်အတိတ်ကမှတ်ထားတဲ့အစွဲကရှိတုန်းကဟာကိုပြန်ပြီးတော့ဖော်ဖော်ပေးတယ်ဟုတ်ကဲ့လားအဲ့လိုဖော်ပေးလိုက်တော့အဲ့ဒီအစရတော့မြင်တာနဲ့တပြိုင်နက်ပါတယ်နော်မကြိုက်ဘူးဆိုတော့ဒေါသတွေလည်းထွက်တယ်
มีนานเนี่ยแต่ยังเนี่ยใจเจสุเรโลภะเลยถวดดีฮักกันไอ้ริโลภะเนี่ยโดดารีถวดละเอาปฏิวัติลูกวิรารุอสเวฮักกันอสเวอะบาสเวรุมัดทาร์เรอสเวไอ้ริมัดทาร์เรอสเวอะบาขอรุติญญาอสเวกูอุปาทานဟုတ်ပြီအဲ့ဒီသဘောမှားတဲ့ဝတ်သုံးပါเนาะအစွဲနဲ့တွဲပြီးတော့အလုတ်တွေလုတ်တဲ့ဝတ္တကိုဘာခေါ်တော့ကိလေသာဝတ္တဟုတ်ပြီเนาะအဲ့တော့ပထမဥဆုံးမြင်ကိစ္စကိုဆောင်ရွက်ပေးတဲ့ဟာကတော့ဘာဖြစ်တော့ဝိပါကဝတ္တပြီးတော့ဘာလဲတော့ကိလေသာဝတ္တပြီးတော့ဘာလဲတော့ကမ္မဝတ္တအဲ့ဒီသုံးဘူးသလုံးအလုံးလုံးနေကြတော့ဟောရီဟာရီအလုံးလုံးတယ်ဆိုတဲ့အခါကြတော့အလုံးလုံးတာကိုပါဠိလိုဘယ်လိုခေါ်လဲသင်္ခါရဟုတ်ပြီနော်အဲ့တော့ဝိပါကဝတ်မှလည်းပါတယ်နော်သင်္ခါရအဲ့ဒီလိုပဲဟောရီအလုတ်တွေလုတ်တော့ကိလေသာဝတ်မှာအလုတ်လုတ်တဲ့စိတ်ကနော်မနောဝိညာဉ်ကိလေသာဝတ်မှာအလုတ်လုတ်တဲ့စိတ်ကပါတယ်နော်မနောဝိညာဉ်နောက်ပြီးတော့ကမ္မဝတ်မှာအလုတ်လုတ်တာလည်းပဲမနောဝိညာဉ်ဟုတ်ပြီနော်အဲ့ဒီမှာအခုဒီဝိပါကဝတ်မှာအလုတ်လုတ်တဲ့အခါသင်္ခါရဟုတ်ကဲ့အလုတ်ကိုဘယ်လိုခေါ်လဲသင်္ခါရအဲ့ဒီအလုတ်ဖြစ်အောင်စေစောတိုက်တွန်းပေးတာကိုဘယ်လိုခေါ်တော့စေရနာအဲ့တော့ဒီမှာလည်းပဲဗာဖြစ်တော့သင်္ခါရနဲ့စေရနာဟုတ်ပါလားသင်္ခါရနဲ့စေရနာဟောဒီမှာလည်းပဲပါနေပါနေတော့ဒီမှာလည်းသင်္ခါရမရှိဘူးလားရှိပဲသင်္ခါရနဲ့သူ့ကိုစိတ်စောတိုက်တွန်းပေးရပါတယ်နော်စေရနာဟုတ်ပြီဒီမှာလည်းပဲပါရှိတော့သင်္ခါရရှိပဲပြီးတော့စေရနာလည်းရှိတယ်အဲ့တော့73ခုအလုတ်3ခုမှာသင်္ခါရနဲ့စေရနာ3မျိုးမဖြစ်ဘူးလားဖြစ်တယ်အဲ့ဒီဟာကိုသေသေးချာချာမြင်အောင်ကြည့်เนาะဝိပါကဝတ်လှည့်တဲ့အခါမှာလည်းပဲသင်္ခါရစေရနာပါတယ်ကိလေသာဝတ်လှည့်တဲ့အခါမှာလည်းသင်္ခါရစိနာပါれကမ္မဝုလှဲ့တဲ့အခါမှာလဲသင်္ခါရစိနာပါれเนาะအဲ့ဒီမှာသေသေးချာချာတဲ့ခွဲကြအောင်တို့တဲ့ဟုတ်ကဲ့လားဝတ်ထူတဲ့စက်တီလဲတဲ့စက်သုံးခုမှာဝိပါကဝုလဲအောင်လှဲ့တဲ့နေရာမှာလဲပါပါရစိရနာပါれဟုတ်ကဲ့စေရနာနဲ့သင်္ခါရနဲ့တွဲပြီးတော့အလုံးလုံးတယ်ကိလေသာမှလည်းပဲစေရနာပါတယ်သင်္ခါရပါတယ်ကာမမှလည်းစေရနာသင်္ခါရအလုံးလုံးတယ်ဟောဒီစေရနာသင်္ခါရကာမဝတ်လေအောင်လုတ်တဲ့ပါတယ်နော်စေရနာသူကမှပါရီထွက်အောင်လုပ်တာတော့ကံစွမ်းအာရီထွက်အောင်လုပ်တာဘယ်စေရနာကမှကံစွမ်းအာလုပ်တာတော့ကမ္မဝတ်မှအလုပ်လုပ်တဲ့ဟာကမှဟုတ်ပြီနော်အဲ့တော့သူဟာကံစွမ်းအာထွက်အောင်လုပ်သေးနိုင်လောက်တဲ့အစွမ်းကြီးတယ်ဟောဒီမှာဒီဝိပါကဝတ်ဆိုတဲ့စက်မှာမြင်အောင်အလုတ်လုတ်တယ်ကြားအောင်အလုတ်လုတ်တယ်အဲ့ဒီမြင်ယုံကြားယုံလုတ်နေတဲ့အလုတ်ကဟောဒီစေရနာကเนาะ
มีอยู่จะอยู่เบลุกชินเจ้าการสวงอามาถวยเขาก็ไปอามาถวยได้หรือวิปากาวุสุโสเสกุเลี้ยเอาลูกปีนีเรศีรนากะอะไรการสวงอามาถวยเขาก็การสวงอาถวยด่ากะไปอามาถวยได้หรือกามาวุมาลุกเดศีรนากามะถวดจ้าเข้ากันเอริโรเอริทวโกรเรริชาจาสินดาเรเนาะฮอริมาติงคาระสุราบาลุกการันเลลาระลุลุกจ้าเข้ากันเอริมาศีรนากาไตตุนลุติงคาระกาลุลุกจ้าเรเข้าไปအဲ့ဒီမှာဥပမာနဲ့ရှင်းပြီးတော့ပြောပါဦးမယ်เนาะအဲ့ဒီမှာအခုဝတ်3ခုဝိပါကဝတ်ကိလေသာဝတ်ကမ္မဝတ်73ခုစလုံးလဲနေတာဆက်လဲတာသဘောချင်းတူတယ်သို့သောအဲ့ဒီမှာအဓိပ္ပာယ်ပေါက်အောင်စဉ်းစားရမယ်အချက်ကျွန်တော်တို့မော်တော်ကားတွေစီးကြတဲ့လူတိုင်းမနေ့အိယာထရင်မော်ရကားကိုတော့ဖွင့်ပြီးတော့ခလုတ်နှိပ်လိုက်ရင်မော်ရကားဆက်နိုးတယ်ဟုတ်ကဲ့လားမော်ရကားဆက်အနုနိုးပြီဆိုတဲ့ကဆက်ဟာဘာလို့ကတော့အလုံးလုံးပြီးမော်ရကားဆက်နိုးပြီဆိုတာနဲ့ပါတယ်နော်အလုံးလုံးပြီးအဲ့ဒီလိုဆက်နိုးပြီးတော့အလုံးလုံးတဲ့ဝိပါကဆက်ကအလုံးလုံးတဲ့ဟာကပါတယ်နော်ဆက်နိုးတဲ့သဘောဟုတ်ကဲ့လားဝိပါကဆက်မှလုံနေတဲ့သင်္ခါရကဘာနဲ့တူတယ်ဆက်နိုးတယ်ဟုတ်ကဲ့လားမော်တော်ကားဆက်ကနိုးလာပြီဆက်နိုးပြီဆိုတဲ့ခါကြတော့မှမောင်းတဲ့ဆရာကအဲ့ဒီဆက်ကိုလီပါလေးနင်းတာဟုတ်ကဲ့လားဆက်နင်းလိုက်တော့ဘာဖြစ်လာတော့ဆက်အချိန်တက်လာတယ်ဟုတ်ကဲ့လားရိုးရိုးဆက်နိုးနေတာနဲ့ဆက်အချိန်တက်တာနဲ့တူလားတူအချိန်တက်တာဟာပြီးတစ်ချက်အဆင့်မြင့်လာတာဟုတ်ကဲ့လားအေးအဲ့ဒီလိုတဲ့အဆင့်မြင့်လာတဲ့သင်္ခါရဟုတ်ကဲ့လားဒါကရိုးရိုးသင်္ခါရဆက်နိုးတဲ့အလုပ်ကိုလုပ်နေတဲ့သင်္ခါရအဆင့်မြင့်လာတဲ့သင်္ခါရဟုတ်ကဲ့အဲ့ဒီအစင်းမြင့်လာတဲ့သင်္ခါရကိုပါဠိလိုတဲ့ရှိကအဘိဆိုတဲ့စကားလုံးထည့်လိုက်ဘယ်လိုခေါ်လဲအဘိသင်္ခါရအဘိသင်္ခါရဆိုတာဘာလို့လာတာနော်အချိန်တက်လာတာအဲ့ဒီအချိန်တက်လာတာဟာဘယ်ထဲမှလောက်တာတော့ကိလေသာဝတ်မှာကိလေသာဝတ်မှာအချိန်တက်တာစဉ်းစားမိရလားမြင်ုံနဲ့မထုတ်တော့ဘူးသူ့ကိုပါတယ်နော်အတိတ်ကအကြောင်းအရာတွေပြန်ပြီးတော့ကိလေသာဝတ်ကမှတ်ထားတဲ့အမှတ်ကပေါ်ပြီးတော့ဓာရီပေါ်လာနော်အချိန်နေတက်လာဟုတ်ကဲ့လားပါတယ်နော်အတိတ်ကမှတ်ထားခဲ့တဲ့အချိန်နေဒီသတိရတဲ့စိတ်ကပေါ်ပြီးလာဟုတ်ကဲ့လားအဲ့ဒီတော့အလုတ်ကဘာဖြစ်လာတော့အချိန်မြင့်လာတယ်အဲ့ဒီအချိန်မြင့်လာတဲ့အလုတ်ကိုဘယ်လိုခေါ်တော့အဘိသင်္ခါရအဲ့ဒီစေရနာပါစေရနာတော့အဘိသင်္ခါရစေရနာဟုတ်ကဲ့လားအဲ့အခုအဲ့ဒီလိုအချိန်မြင့်ပေးလိုက်ပြီးတော့မောရကားကြီးကိုအချိန်မြင့်နေပြီဆိုတော့မှဂီယာသွင်းကြရသွင်းပြီးတော့ကားကိုလမ်းပေါ်မှာသွားအောင်ဖိမ့်လိုက်တော့မော်ရကားကြီးကဘာဖြစ်လို့သွားပြီမော်ရကားသွားတဲ့အခါမော်ရကားရဲ့အချိန်ကဘာဖြစ်လဲပို့၍ညင့်လာအဲ့တော့မော်ရကားရဲ့အတိတ်ကဘာလုပ်တာလဲခကြီးသွားဖို့ဖိမ့်လိမ့်ပြီးတော့လမ်းပေါ်မှာသွားဖို့ဟုတ်ကဲ့လားအဲ့ဒီလိုလမ်းပေါ်မှာမောရကားကြီးသွားနေတဲ့အဆင့်ရောက်တော့ဘာလို့ခေါ်တော့ကမ္မပဋ္ဌာမြောက်တယ်
ောက်ကလာလမ်းပေါ်မှာမောရကာကြီးလိမ့်ပြီးသွားနေရပါဖြစ်တယ်နော်ကမ္မပဋ္ဌအမြောက်တယ်ကမ္မဆိုတာပါတယ်နော်အလုတ်ပဋ္ဌဆိုတာလမ်းဟောက်ကလာအလုတ်ကလမ်းပေါ်မှာရောက်ပြီးတော့ဟုတ်အလုတ်လုံးနေပြီဆိုရင်ဘာခေါ်လဲကမ္မပဋ္ဌမြောက်တယ်အဲ့ဒီအချိန်အခါဟာဗာနဲ့တူလို့သင်္ခါရဆိုတဲ့အလုတ်ရဲ့အချိန်ကဘာဖြစ်ရုံအပြည့်အဝဖြစ်လာပြီအဲ့ဒါဘယ်သူကဆောင်ရွက်ပေးတာရောစေရနာကဟုတ်ကဲ့လားအဲ့ဒီစေရနာကဆောင်ရွက်ပြီးတော့ဒီသင်္ခါရကိုလည်းပဲဘယ်လိုခေါ်တာရောအပြည့်သင်္ခါရဟုတ်ကဲ့လားအေးအဲ့ဒါဘယ်သူကဆောင်ရွက်ပေးနေတာရောစေရနာခေါ်တော့စိစောတိုက်တွန်းသောတဘာဝနန္တဘာဝအဲ့ဒါကိုတဲ့တည်တည်ချာချာတဲ့ညံကရောက်အောင်စဉ်းစားတဲ့နော်ဟောဒီမှာတဲ့ဟောဒီမှာဒီအလုတ်ကိုကိလေသာအလုတ်ခေါ်တယ်နော်အတိတ်ကဟာတွေပြန်ပြန်ပြီးတော့သူကထုတ်ပွေးနေတာထုတ်တော့အဲ့ဒီအလုတ်ကိုလှုပ်တာဘယ်သူလှုပ်တာတော့မနောဝိညာဉ်ဟုတ်ကဲ့လားအဲ့ဒီမလောဝိညာဉ်ဟာဘာအလုပ်လုပ်တာရောကိလေသာမနောဝိညာဉ်ဟုတ်ကဲ့လားသူကဘာအလုပ်လုပ်နေတာကိလေသာမနောဝိညာဉ်သူကအလုပ်ဘယ်လိုလုပ်တာရောအတိတ်ကမှတ်ထားခဲ့တာ ड़ी အလုံးပြန်ပြီးတော့ပေါ်ပြီးတဲ့လှုပ်လှုပ်တဲ့မနောဝိညာဉ်ဟုတ်ကဲ့လားအေးအဲ့ဒီကပေါ်ပေးလိုက်တော့မှပါတယ်လို့ကြိုက်မကြိုက်ဒီအလုံးလုံးတော့အဲ့ဒီဟာကိုဘာခေါ်လဲကမ္မပဋ္ဌမြောက်အောင်ဆောင်ရွက်ပြီးတဲ့မနောဝိညာဉ်ဟုတ်ကဲ့လားမနောဝိညာဉ်တစ်ခုနဲ့တစ်ခုလုတ်ပုံအစဉ်ချင်းမတူဘူးကိလေသာကိစ္စကိုဆောင်ရွက်ပြီးတဲ့မနောဝိညာဉ်ကမ္မပဋ္ဌမြောက်အောင်ဆောင်ရွက်ပြီးတဲ့မနောဝိညာဉ်တစ်ခုစီဟုတ်ကဲ့လားအဲ့ဒီသဘောတွေကိုတဲ့ဉာဏ်နဲ့မှာတဲ့ခင်မြင်လာအောင်နဲ့စဉ်းစားဖို့ပါတဲ့စဉ်းစားဖို့နော်အဲ့ဒီတော့တဲ့အခုအရေးကြီးပြောနေတာဟာတဲ့ဟောဒီမြင်တာနဲ့ရင်ပါတယ်နော်ဒေါ်လာဖြစ်တယ်မြင်တာနဲ့ရင်လောဘဖြစ်တယ်ဒီနှစ်ခုကလွယ်လွယ်နေသည်ဒေါသဖြစ်အောင်လုပ်ပြတာဘယ်လိုလုပ်ပြတာလဲသင်ညစ်ခန္ဓာခေါ်တဲ့မှတ်ထားတဲ့ထဲကအတိတ်ကမှတ်တာတွေဘာလို့လုပ်ပြတာလဲပြန်ပြန်ပြီးတော့ထုတ်ပေးတာအဲ့ဒီထုတ်ပေးတဲ့အလုပ်ကိုဘယ်လိုလုပ်သူကိလေသာစက်ကလုပ်ပေးတာလုပ်ပြီးတော့အဲ့ဒီမှာဘယ်သူအလုပ်လုပ်သူမနောဝိညာဉ်လုပ်တယ်မနောဝိညာဉ်ကဘာအလုပ်လုပ်တာလဲကိလေသာအလုပ်ကိုလုပ်တော့ကိလေသာမနောဝိညာဉ်ဟုတ်ကဲ့လား तू ကအရှင်ပြင်ပေးလိုက်တော့ကြိုက်တယ်မကြိုက်တာတွေဒေါသတွေလောဘတွေထွက်လာတော့ပါတယ်နော်ကမ္မပဋ္ဌာမနောဝိညာဉ်ဟုတ်ကဲ့လားအဲ့ဒါတွေအလုံးလုံးနေတာအလုံးလို့ပါခေါ်တော့သင်္ခါရဘယ်သူကတိုက်တွန်းပေးတာရောစေရနာကအဲ့ဒီအလုံးလုံးတဲ့အရှင်နေမြင့်လာတော့ဘယ်လိုခေါ်လဲအပိသင်္ခါရဟုတ်ကဲ့လားအဘိသင်္ခါရမှာကိလေသာမနောဝိညာဉ်အလုံးလုံးသောအဘိသင်္ခါရစေရနာဟုတ်ကဲ့လားကာမပဋ္ဌမြောက်အောင်လုပ်တဲ့မနောဝိညာဉ်ရဲ့သင်္ခါရနဲ့အဘိသင်္ခါရနဲ့စေရနာအဲ့တော့တစ်ခုနဲ့တစ်ခုမတ်တူတာသိဖို့အဲ့တော့ဝတ်သုံးပါးလေတာကိုအခြေခံ၍တဘာဝအလုံးများတကယ်လုံနေတာကိုဉာဏ်နှင့်ပိုင်းချာ၍သိနိုင်အောင်เนาะအခုလေ့လာတာဟုတ်ကဲ့လားအဲ့တော့73ခုခေါ်ရပါတယ်နော်ဝိပါကဆက်ကိလေသာဆက်ကမ္မဆက်ဒီ3ခုအလုံးလုံးတဲ့ထဲမှာပထမဦးဆုံးဖြစ်တဲ့ဝိပါကဆက်ကစေရနာနဲ့အလုံးလုံးပြီမယ်လို့သူလေလို့ကမ္မတ္တိမထွက်ပါဟုတ်ကဲ့လားကံစွာအာမထွက်ပါသူကဘာသာလုပ်တာရောမြင်ယုံတက်တဲ့ကြားယုံတက်တဲ့ဆောင်ရွက်ပြီလို့ကံစွမ်းအားမထွက်ဘူး
กันสวากาถั่วดากะเพจามารุกัมมาวุเลลุถั่วดากัมมาวุเลมะกันสวาอาถั่วดาเอริกันสวาอาถั่วลาวีสุรมะดิกัมมาตัตติริกะปาลุงเนอะอลุฎิลุฎดาหับบาละเอรออเยจีเดกิสากะหอริกัมมาตัตติริเดถั่วปอณีเดตะโบโกญาณก็ยกออกสิ้นดาบหอกละเอริมาหอริกัมสวาอาอลุลุฎเดตะโบดีเวกะกิเลสะเสกกะอลุลุฎดาโกตาทาลัยตอเนาะหอริกัมสวาอากะอลุลุฎณีเดอคาเดเนาะเอริอลุลุบုံตบอเลวเด้จี้วาเด้จี้တော့ဘယ်သူနဲ့อลุลุတာတော့เวทนาอุสังยุยอลุลุเด้ဟုတ်ပါလားไอ้นี่มาไม่ใจလို့ရှိရင်ဘယ်သူနဲ့တွဲတာတော့ဒေါသဒေါသနဲ့ဘယ်သူနဲ့တွဲတာတော့เวทนาအဲ့ဒီဒေါသအလုလုမဲ့ဆိုတဲ့အခါကြတော့တဲ့မစင်စားဓာတ်မစင်ကျင်ဓာတ်တဲ့ဟာသဘောတဲ့နော်မောဟဟောက်ကလားမောဟရဲ့ပြီးတော့ပါတယ်နော်ဒေါသရဲ့စေရနာရဲ့တွဲပြီးတော့အလုတာနော်ကမ္မဘုတ်လေအောင်လုတယ်ကမ္မပဋ္ဌာမြောက်အောင်လုတယ်ဟောက်ကလားဘယ်သူနဲ့ဘယ်သူနဲ့လုပ်တာရောမောဟရဲ့ဒေါသရဲ့စေရနာရဲ့ဘာဖြစ်အောင်လုပ်ပြတာရောကမ္မပဋ္ဌာမြောက်အောင်ဘယ်သူကအလုပ်လုပ်တာရောမနောဝိညာဉ်ကလုပ်တယ်လုပ်တဲ့အလုပ်မှ function ခေါ်ပေါ့ဒီအလုပ်ကဘာခေါ်ရောအဘိသင်္ခါရဟုတ်ကဲ့အဘိသင်္ခါရဖြစ်အောင်ဘယ်သူဝဲတိုက်တွန်းတာရောမနောစေရနာဟုတ်ကဲ့အဲ့ဒီသဘောပါပဲนิดเด็ดเด็ดใจเด็ดตําแม่เด็ดสุรบรรวะหลุดตรงโลภะบรรณะด้วยหลุดว่าตรงเสรณาเนี่ยด้วยหลุดไม่ตีน้ําไม่เหล่เด็ดบรรดุเด็ดตรงโมหะเอตรุด้วยพี่รอกัมมปฏะเหมี่ยวอ๋อหลุดป่าเด็ดเข้าไปเนาะไอ้นี่ตบาวะเตียรุเด็ดทีๆชาๆเด็ดสิ้นซาเด็ดเนาะมิมิมาผิดนี่แหละตบอดิไอ้นี่คนเนี่ยပြောแต่โลภฤทธิ์โทสะฤทธิ์เนี่ยถั่วละแต่กันซวงอาหอกแกไอ้นี่หาโมหะโทสะเนี่ยถั่วตาเว้ผิดๆโมหะโลภเนี่ยถั่วตาเว้ผิดๆบาซวงอาขอรุงอกุตละกันซวงอาหอกแกล่ะบาอาฤทธิ์รุงอกุตละกันสวงอารีเนาะเอริอกุโลริผิดแต่ตบอโกมิมิรุกูไรเนี่ยสินญิงเนี่ยเนาะมิมิรุสိတ်มาผิดနေတယ်ပါတယ်တော့မကြိုက်တာတွေမနှစ်သက်တာတွေဟုတ်ကလားကြိုက်တာတွေနှစ်သက်တာတွေผิดอ่ะอำมันเว้ยไอ้สิทธิ์ที่ผิดเอาเนี่ยบาเนี่ยต้วยล่ะเนาะเนี่ยเนี่ยอเมียนอเส้นโกต้วยพี่ใจไม่ใจดีผิดเตจ้าเรอัปันโกซ้วยพี่แล้วใจไม่ใจดีผิดตาหอกกะล่ะไอ้มาตะคาเปลี่ยนพี่แล้วจนเราสิ้นซายามะอัจฉะกาเด้หอริโมหะสุเรสิทธิ์อิตภาวะตูว่าบาลุกะรุมะสินซาระมะสินญินะมะต้วยต้อราหอกะละมะสินซาระมะสินญินะมะต้วยต้อราเอราอุบาขอเรโมหะหอกวินอเอรีมามะสินซามะสินญินมะต้วยต้อเวเนลุฏาเรจีมะหุเตบุริหอกกะละบาปาเรตุสินซาเรสินญินเนต้วยต้อเรไม่ရှိหูล่ะရှိเดเอรีลุสินซาสินญินต้วยต้อเรหาจารอ
ปาลีหรือเวลูคอร์อาโมคาเข้ากันละเนาะสินซาสินยินตวิตโตเรสิ่งเนี่ยเลวเดคาเดี๋ยวไปดูว่าอุสาวนุอาโมคาอาโมคาสุเรสกาลุงาเดี๋ยวมาเลยปิญญาเดี๋ยวอาโมคาสระมาเลยปิญญาสินซาสินยินเนตวิตโตเรสุระปิญญาอิอโลขบาละเอริลูเดี๋ยวสินซาไลโตเดี๋ยวปัญญาสุเรสวงอากาภาริปิราเนาะสิ้นซาหมู่สิ้นญิหมู่ตรีตอหมู่ฤปิราหอบวินเนาะแกอะคุภาริลงนี่ราโรพระศีลขอจาทารอธรรมเทศนามาปาธิปัญญาญาโกตินอยู่นี่ราหอบล่ะอะคุภาริตินอยู่นะเนาะปัญญาฤทินอยู่นี่ล่ะหับล่ะไอ้นี่ปัญญาฤโกเรตินอยู่ท่าတော့ဒီปัญญาฤโกအခြေခံပြီးတော့ဟုတ်ကဲ့ปัญญาကိုအခြေခံပြီးတော့စိတ်ကအလုံးမလုံးဘူးလားမနောဝိညာဉ်ခေါ်တဲ့စိတ်ကအလုံးလုံးပါတယ်ဟုတ်ကဲ့လားဘယ်သူနဲ့တွဲအလုံးလုံးတာတော့ปัญญาเนี่ยด้วยสิทธิ์ก็อลุลุเด้ถูกป่ะเอไอ้นี่โหเด้อลุดิลุเด้อาคาจารอเด้บาอลุดิลุตรงตบาวะเตยาฤโกติอองอกุอลุดิลุนี่ล่ะถูกป่ะล่ะบาตบาวะเตยาฤโรงสิทธิ์หาเบปงအလုတ်တွေလုံနေတယ်ဆိုတာကိုနားလည်အောင်ပါလိုက်တယ်ပညာတွေစီးဘူးတာဟုတ်ကဲ့လားအဲ့ဒီပညာတွေကိုသုံးပြီးတော့ပါလုပ်တာတော့စဉ်းစားတယ်ဆင်ញင်တယ်ဟုတ်ကဲ့လားအခုကြားထားတဲ့ပညာတွေအသုံးပြုပြီးတော့ပါလုပ်လေစဉ်းစားတယ်ဆင်ញင်တယ်စင်သာစင်ញင်တဲ့အခါကြတော့ဘာအကြောင်းစင်သာတော့စိတ်အကြောင်းစင်သာတယ်ဟုတ်ကဲ့လားအဲ့ဒီစိတ်ဟာဘာတွေလုပ်တော့အလုပ်တွေလုပ်တယ်ဟုတ်ကဲ့လားအလုပ်တွေလုပ်တဲ့အခါစင်သာမှုစင်ញင်မှုမပါရင်ဟုတ်ကဲ့လားဘယ်သူကလွှမ်းမိုးပြီးအလုပ်လုပ်တော့စွဲမှတ်ထားတော့အစွဲတွေကလွှမ်းမိုးလိုက်တယ်ဟုတ်ကဲ့ဘယ်မှာရှိနေတာတော့သင်ညက်ခန္ဓာမှာမှတ်ထားတဲ့အစွဲတွေကလွှမ်းမိုးပြီးတော့အလုံးလုံးလိုက်တော့ဘာဖြစ်တော့တော့ဒါဖြစ်တယ်ဟုတ်ကဲ့မကြိုက်တာတွေဖြစ်တယ်အေးအခုသင်ယူနေတဲ့ပညာကဩစိတ်ဆိုတော့စိတ်ဟာတစ်ဆင့်ပြီးတစ်ဆင့်အလုတ်တွေလုတ်ပါလားเนาะဒီအလုတ်တွေဟာဘယ်မှာဖြစ်နေတာတော့မိမိရဲ့စိတ်အစဉ်မှာဖြစ်နေတာဟုတ်ကဲ့လားမိမိရဲ့စိတ်အစဉ်မှာဖြစ်နေတဲ့တဘာဝတွေအဲ့ဒီတဘာဝတွေကိုသိလာတဲ့အခါအဲ့ဒီသိအောင်ပါလုတ်တာတော့အာထုတ်တာသိအောင်ပါလုတ်တာတော့အာထုတ်တာဘာတွေကိုသိအောင်အာထုတ်တာတော့တဘာဝတရားဤအတိတ်ဘယ်ကိုသိအောင်အာထုတ်တာဟုတ်ကဲ့လားအဲ့ဒီသိအောင်အာထုတ်ရတာဘယ်သူနဲ့အာထုတ်ရတာတော့စေရနာပဲစေရနာဤစေသောမှုတိုက်တွန်းမှုကြောင့်ဒီတဘာဝတရားတွေတိယာတိကြောင့်အတွက်အာထုတ်တဲ့ပါတယ်နော်အဘိသင်္ခါရအလုတ်လုတ်တာဟုတ်ကဲ့လားအဲ့ဒါဟာဘာတွေကိုသိအောင်လုပ်တာတော့ဓမ္မသဘာဝတွေဟုတ်ကဲ့လားဘာသဘာဝတွေနော်ဓမ္မသဘာဝတွေဆိုတာဘာရဲ့သဘာဝတွေစိတ်လုံငန်းသဘာဝကိုသိအောင်အာထုတ်တာဟုတ်ကဲ့လားအာထုတ်တော့
เอริอาทงมูจังอกูบารีโรปาวลาโรมิมิกูไรสิอเซมมามีเยมีนานเนตใหญ่เนตใจดาผิดเดมาใจดาผิดเดใจเอามันใจมันใจเอาจากันลุกลุกไปได้บาร์เลยรู้มัดทาร์เลยอัมมัดดีกาเชลเลปีเลยเอริทบอร์รี่กูตีลาร์เลยข้าเอากระทบาวาติยารีดีลุลุกลุกนี่ลุอะไรรู้มาสินจามมาสินยินโดมโหะอุสาวยีปาริเพปโอลารู้อคุตลาคามมารีพิยุยอากุดูสว่างอารีฮักกันอากุดละสว่างอารีทวนนี่เลยฮักกันเอริลูตีลาเรอข้าอากุปะลุลุมไหนนารุอากุยาสีทาโดปีนยาฮักกันอากุยาสีทาราเรบาเรุปีนยาทีปีนยาเรฮาบาลุยามารุอัตตมพิวยามเมฮักกันอาตมพิวเรศุราบาอาตมพิวราโรปัญญาโกตงอยู่เส้นดาเรปัญญาโกตงอยู่เส้นญินเนဟုတ်กะล่ะเอเอรี่ลูปัญญาโกตงอยู่เส้นญินเนเส้นดาเรสู่เรอะลุฏฏีโกลุฏฏะอะคัมมาဟုတ်กะล่ะฮอรี่ลูดอสะสิทธิ์ลောบะสิทธิ์จ่ายเตสิทธิ์มะจ่ายเตสิทธิ์ฮาစင်းစားနေတဲ့အချိန်မှအဲ့ဒီပုံကိုယ်တွေသူတွေငါတွေကြိုက်တာတွေမကြိုက်တာတွေဖြစ်သေးသလားမဖြစ်ဘူးဟုတ်ကဲ့လားစင်းစားစင်ញင်သောပညာဉာဏ်ကပါတယ်နော်ချစ်တာတွေကိုလည်းပဲမပါစေဘူးမချစ်တာတွေလည်းမပါဘူးဟုတ်ကဲ့လားမုန်းတာကိုလည်းဖယ်တယ်ဟုတ်ကဲ့လားကြိုက်တာကိုလည်းဖယ်လိုက်တယ်။ဘာအားနဲ့သူအလုံးလုံးနေတာရော။ပညာအားနဲ့အလုံးလုံးနေတာ။ဟုတ်ကဲ့လား။ပညာအားနဲ့အလုံးလုံးနေတာဘယ်သူကအလုံးလုံးနေတာတော့မနောဝိညာဉ်ကဟုတ်ကဲ့လား။နားလေသဘောပေါက်အောင်လုပ်တာကိုဘာခေါ်တော့ကမ္မပဋ္ဌာမြောက်အောင်လုပ်တာဟုတ်ကဲ့လား။အဲ့ဒီလိုအလုံးလုံးနေတာကိုဘာခေါ်တော့အဘိသင်္ခါရအလုတ်ဟုတ်ကဲ့လားအဲ့ဒါကိုဥဆောင်လုပ်ပြီးနေတာဘယ်သူတဲ့တော့စေရနာအဲ့တော့ဒီမှာပါတယ်တော့ပညာရဲ့ပြီးတော့ပါတယ်တော့စေရနာရဲ့ဟုတ်ကဲ့လားအဲ့ဒီအမောဟနဲ့စေရနာနဲ့တွဲပြီးအလုတ်လုတ်တာဟုတ်ကဲ့လားအခုဘယ်မှာရင်အလုတ်လုတ်သေးတာတော့စိတ်မှာလုတ်လုတ်တာမနောကမ္မမှာအခုဘယ်သူနဲ့ဘယ်သူနဲ့သာအလုလုသေးတာတော့အမောဟနဲ့စေရနာနဲ့နှစ်ပါးပဲအလုလုသေးတာဟုတ်ကဲ့လားအေးအဲ့ဒီအမောဟဆိုတော့ပညာနဲ့စိတ်နဲ့တွဲ၍အလုလုတဲ့အခါဘာတွေဖြစ်လာတော့မနောကမ္မဟုတ်ကဲ့လားအဲ့ဒီမနောကမ္မရဲ့စွမ်းအားကအဲ့ဒီစွမ်းအားကဘာစွမ်းအားဖြစ်လာတော့ကုသလကံစွမ်းအားဘာရဲ့ကုသလကံစွမ်းအားရောမနောကံစေရနာရဲ့ကုသလစွမ်းအားဘယ်သူနဲ့တွဲလို့ရောပညာနဲ့တွဲလို့ဟုတ်ပြီနော်အေးအဲ့ဒါကိုတည်တည်ချာချာစဉ်းစားထားအဲ့တော့အဲ့ဒီသဘောပေါက်နားလေထားတဲ့ဘာတွေရောဓမ္မသဘာဝရေဟုတ်ကဲ့လားเอไอ้ธรรมตบาวะฤโกสิ้นซาอยู่ในมกาวกูโกไรงะกูตบอปอกเตอาจารย์อะยาฤโกตุเมียเปลี่ยนมาเปียวล่ะเปียวได้คาฤเปียวล่ะบ่กูน้าเลยล่ะเอ้อบาเนี่ยเปียวล่ะหรอปัญญาเนี่ยเปียวล่ะบาอาจารย์กูเปียวล่ะหรอธรรมตบาวะอาจารย์กูเปียวล่ะเข้ากันล่ะအဲ့လိုပြောတဲ့အခါအဲ့ဒီပြောတဲ့အလုတ်ကိုပါခေါ်တော့ဝစီကမ္မဟုတ်ကဲ့အဲ့ဒီသဘောတွေကိုညာနှင့်ရှင်၍ဓမ္မသဘာဝညာကိုပြောသောအခါဘာဖြစ်လာတော့ဝစီကမ္မဖြစ်တယ်အဲ့ဒီဝစီကမ္မကိုဗ
พระวันนี้บิดอุศาวนารุมโนกรรมมากอุศาวเนหอกะละเอริโลมโนกรรมอุศาวเนด้วยนึกกะไล่บิดอสกาฤิပြောတော့วสิกรรมฤิဖြစ်တယ်เอริวสิกรรมฤิก็แลเวบาอาฤิถั่วตุกันซวาฤิถั่วတယ်เอริกันซวาฤิโหบากันซวาขอรุกุตละกันซวาหอกะละအဲ့ဒီသဘောတွေကိုသေသေချာချာနှလုံးသွင်းစဉ်းညင်ပါတဲ့ဟုတ်ကဲ့အခုဒီပညာတွေကိုနော်သင်ပေးပြီးတော့နေတာဟုတ်ကဲ့လားဘာကဥဆောင်တာတော့စေနာဥဆောင်နေဘယ်သူနဲ့အလုပ်လုပ်တာတော့ပညာနဲ့အလုပ်လုပ်တယ်ပညာနဲ့စေတနာနဲ့တွဲပြီးတော့စဉ်းစားထားတဲ့ဓမ္မသဘာဝအကြောင်းတွေကိုအခုလိုပါဇက်ကပြောတာပါတယ်လို့ဝစီကမ္မအဲ့ဒီဝစီကမ္မတွေဟာကမ္မပဌာမြောက်အောင်ဆောင်ရွက်တာဘာစေတနာနဲ့တော့အဘိသင်္ခါရစေတနာနဲ့ဟုတ်ကဲ့အဘိသင်္ခါရစေတနာနဲ့ဆောင်ရွက်လိုက်လို့ဘာမြောက်တယ်လို့ဝစီကမ္မပဌာမြောက်တယ်ဝစီကမ္မပဌာမြောက်တော့ဘာတွေထွက်လာတော့ကံစွမ်းအားတွေထွက်တယ်အဲ့ဒီကံစွမ်းအားတွေဟာဘာကံစွမ်းအားတွေတော့ကုသလကမ္မစွမ်းအားတွေဟုတ်ပါလားအဲ့ဒီဟာတွေဟာအခုစလုံးနေပေါ်အောင်ရေးတာကြတော့ဘာကမ္မတော့ကာယကမ္မတွေกายกรรมฤาหูหมี่ပြီးတော့စလုံးနေကိုဖတ်တတ်တယ်အတိတ်ဝေရီပေါ်တယ်ဟုတ်ကဲ့လားအဲ့ဒါဟာလဲဘုရားရှေ့ဆောင်တာတော့စေနာကရှေ့ဆောင်နေဘလူနဲ့ပြောတာတော့ဘလူနဲ့ရေးတာတော့ပညာနဲ့ဟုတ်ကဲ့လားအဲ့ဒီလိုပညာနဲ့စေရနာနဲ့ပူတွဲ၍กายกรรมฤาဆောင်ရွက်တော့กายกรรมကပန်ကမ္မပဌာမြောက်တယ်ကမ္မပဌာမြောက်တော့ကံစွမ်းအားတွေထွက်တယ်အဲ့ဒီကံစွမ်းအားတွေကိုခေါ်တော့ကုသလကမ္မစွမ်းအားတွေအဲ့ဒီလိုဖြစ်မြောက်အောင်ဆောင်ရွက်ပေးတဲ့ဟာကိုဘာခေါ်တော့အဘိသင်္ခါရစေရနာဟုတ်ပါလားအဲ့ဒါတွေဟာမိမိတို့ကိုယ်တိုင်မိမိတို့ဤစိတ်အစဉ်မှာဖြစ်နေတဲ့သဘောတွေဟုတ်ကဲ့လားအရေးကြီးနေတဲ့အချက်ကပါတယ်နော်ကုသိုလ်တွေဖြစ်နေတာဟာလည်းပဲကုသိုလ်ဖြစ်ကြောင်းတဘာဝကိုသိဖို့အကုသိုလ်တွေဖြစ်နေတာကိုလည်းပဲအကုသိုလ်ဖြစ်ကြောင်းတဘာဝတွေကိုသိဖို့ဟုတ်ပါလားအေးအဲ့တော့အခုသင်ယူနေတဲ့သဘောတွေဟာကုသိုလ်နဲ့အကုသိုလ်ကိုပိုင်ပိုင်ချာချာသိဖို့ဟောက်ကြလားဘာကိုသိဖို့လို့ကုသိုလ်နဲ့အကုသိုလ်ကိုပိုင်ပိုင်ချာချာသိဖို့အဲကုသိုလ်နဲ့အကုသိုလ်ကိုပိုင်ပိုင်ချာချာသိတယ်ဆိုတော့ကဘာရီအလိုလာတော့မိမိဤစိတ်အစဉ်ဟောက်ကြလားစိတ်အစဉ်ဟာပါတယ်လို့အမြဲတမ်းစိတ်ကအလုတ်တွေလုံနေတာဟုတ်ကဲ့လားကိုယ်စိတ်ကအိယာကနိုးလာတယ်ဆိုရင်ပါလုံနေတော့အလုတ်တွေလုံနေတာအဲ့ဒီလုံနေတဲ့အလုတ်တွေဟာမြင်တာနဲ့ပတ်သက်လို့လည်းလုံတယ်ကြားတာနဲ့ပတ်သက်လို့လည်းအလုတ်လုံတယ်အနတ်နဲ့ပတ်သက်လို့အရသာနဲ့ပတ်သက်လို့အတွေ့နဲ့ပတ်သက်လို့အဲ့ဒီအလုတ်တွေကိုစိတ်ကလုံနေတဲ့လုတ်တဲ့အခါမှဖြစ်ပေါ်လာတဲ့ပါတယ်နော်ကံစွမ်းအားရဘာကံစွမ်းအားရဖြစ်တယ်လေလောဘနဲ့လုတ်တဲ့အလုတ်ကြီးဒေါသနဲ့လုတ်တဲ့အလုတ်တွေသူတို့ကဘာတွေထုတ်တုံအကုသလကံစွမ်းအားရထုတ်နေတယ်အဲ့ဓာရီကိုတည်တည်ချာချာသိလာတဲ့အခါကျတော့အဲ့ဒီအကုသလကံစွမ်းအားတွေထွက်နေတဲ့အလုံမျိုးကိုပါတယ်လို့အာရုံအောင်လုပ်ရမယ်ဟုတ်ကဲ့လားပြီးတော့ပါတယ်လို့အခုပြောတဲ့ပညာနဲ့ရှင်ရွေ့ဆင်ញင်တဲ့အလုံ
ซินซาเรอะลุเอริอะลุดิลุภิยมิมิกูไรงาบาเรนุ่งเนภิยกูเนอะลุลุดิวะสีกาหมู่ริกายกาหมู่ริปัญญาอุสองล้วยลุโตกายกาหมู่วะสีกาหมู่ริหาภาโกทุลุดงกุตะละกามสวงอาริทุเตหอกะเอริโลคเวจัญล้วยตบาวะเตยาโกตีลามามิมิสิกโกมิมิกาลิจิงกันลุ้มเเสุเรสิกตานุปัตตนาอลุโกลุตโตยโยกีดีปาเรรุอกุตละริโกเปโวปิรบาเรรุกุตละเมยโกปวาเมยโบหับบาละเอเอริกุตละเมยโกปวาเมยหน่ายโบอกุตละริโกเผ่หน่ายโบหาအခုတဘာဝတရားတွေကိုသင်ယူမထားရင်အကုသိုလ်ဘယ်ပုံဖြစ်တယ်ဆိုတာလည်းမသိဘူးကုသိုလ်ဘယ်ပုံဖြစ်တယ်ဆိုတာလည်းမသိဘူးမသိတော့စိတ်တဏှုပတနာလို့ခေါ်တဲ့စိတ်ကိုပွားများတဲ့အလုဟာပါတယ်လို့လောဘဖြစ်ရင်လောဘဖြစ်တယ်လို့သာသိဟုတ်ကဲ့လားဒေါသဖြစ်ရင်ဒေါသဖြစ်တယ်လို့သာသိဆိုယုံနဲ့โทสะဖြစ်ခြင်းအကြောင်းလောဘဖြစ်ခြင်းအကြောင်းကိုတဲ့မသိတော့အဲ့ဒီလောဘကိုယော့အောင်โทสะကိုယော့အောင်မလုံနိုင်ဘူးအရေးကြီးတာပါတော့โทสะဖြစ်မှန်းကိုလည်းသိရမယ်သိလာလို့ရှိရင်โทสะဖြစ်ကြောင်းတရားကိုလည်းသိတယ်โทสะဖြစ်ကြောင်းတရားကိုသိလာတော့โทสะအာရီယော့အောင်လည်းလုံနိုင်တယ်ဟုတ်ပါလားအဲ့ဒီလိုပဲပါတယ်လို့กุตละกัมมาริตะถาริป่าเรสีนาริปัญญาริเนอะลุลุลาတော့ပြောတဲ့အလုတ်ကိုနဲ့လုတ်တဲ့အလုတ်နှုတ်နဲ့လုတ်တဲ့အလုတ်တွေဟာအကျိုးတရားလဲဖြစ်ပေါ်တယ်กุตละซွမ်းအားတွေလဲထွက်တယ်အဲ့ဒီလိုကုသိုလ်တွေမိမိကိုယ်တိုင်ပြုနေမှန်กุตละကံซွမ်းအားတွေထွက်ပေါ်နေမှန်ကိုติมะกุตุကိုปွားလို့လွယ်တယ်กุตุဖြစ်လို့กุตุဖြစ်မှမသိရင်กุตุสวนอาญะปွားများအောင်လှုပ်ဖို့မလွယ်ဘူးဟုတ်ကဲ့လားအဲ့တော့အခုกุตละกัมมะสวนอาริတိုးปွားရာတိုးปွားကြောင်းအတွေ့ပါတယ်လို့ปัญญาริသင်ယူတယ်ဒီปัญญาริကိုအသုံးပြုတယ်ပြီးတော့ဘာလို့တော့စဉ်းစားတယ်စင်ញင်နေစဉ်းစားစင်ញင်ပြီးတော့မှပြောစရာရှိတဲ့အပြောကိုပညာနဲ့ရှေ့ဆောင်ပြီးတော့ပြောတယ်လှုပ်စရာရှိတဲ့အလုပ်ကိုပညာနဲ့ရှေ့ဆောင်ပြီးတော့လှုပ်တယ်ဟုတ်ကဲ့လားအဲ့ဒီလိုလှုပ်တဲ့အခါကျတော့ဘာတွေဖြစ်လာတော့ကုသလကံစွမ်းအားရထွက်ပေါ်တယ်အဲ့ဒါတွေမကဘူးလက်တွေ့သဘောအားဖြင့်မိမိမှာရှိတဲ့ပါတယ်တို့ယုတ်ခန္ဓာဟုတ်ကဲ့လားမိမိမှာရှိတဲ့ပါတယ်တို့နံခန္ဓာเนาะအဲ့ဒီခန္ဓာနှစ်ပါးမှာအခုသေးသေးချာချာစဉ်းစားအခုဒေါသတွေဖြစ်လာတယ်ဆိုရင်ဒေါသကဘာလုပ်လိုက်တာတို့လွှမ်းမိုးလိုက်တာဟုတ်ကဲ့လားဒေါသလွှမ်းမိုးလိုက်တယ်ဆိုရင်ဒေါသစိတ်ဤအရှိန်ကြောင့်ဘာတွေထွက်ပေါ်လာတော့အကုသိုလ်စွမ်းအားတွေလွှမ်းသွားတယ်အဲ့ဒီကအကုသိုလ်တွေဤအရှိန်ကဘယ်မှာပေါ်နေတော့ဒီခန္ဓာကိုယ်မှာပေါ်တယ်အများဆုံးဘယ်မှာပေါ်တော့မျက်နှာမှာပေါ်တယ်ဟုတ်ကဲ့လားအေးအဲ့ဒီသဘောလေးတွေကိုသိချာကြည့်နော်မိန်းကလေးတယောက်ပတ်စံကုန်ခံပြီးတော့တည်တည်ချာချာမိတ်ကပ်တွေပါရီလုပ်သူလှအောင်တော့လုပ်တယ်ဟုတ်ကဲ့လားအတိတ်ပဲဟိုရင်းတဲ့လူကသူမခံညင်တာသူမကြိုက်တာကိုပါဇက်ကသွားပြီးပြောလိုက်တာဟုတ်ကဲ့ကြားတာနဲ့တပြိုင်နက်ပါဖြစ်လို့ဒေါ်လာရထွက်ထွက်တော့ပတ်စံကုန်ခံပြီးလုပ်ထားတဲ့မိတ်ကပ်တွေပေါ်မှာအလှကထင်ရှားသေးလားဘာကြောင့်ဒေါ်လာကလွှမ်းမိုးသွားတော့လှုပ်ထားတဲ့အလှတွေကမဖြစ်သွားဘူးပ
ยตัวอีขบละเอระฮาบดูเยสวงอารุอากุตละเอสวงอารีขบละเอริตบอรีกูเรติมะเนาะอากุโลพี่เนี่ยมิมิกูไรปฐมะขบละขันธายาระเอริตบอรีกูเรอากุจโนรุเตียนอยู่เนี่ยอะไรเดี๋ยวไปกับอะไรรู้ปวามยามเออัฐุมเอขบละกรรมฐานเตียมยามวะลุมารู้ปวามยามเออัฐุมเอปวามยามอัฐุมเดียขาดจารอสิกูนั่งลงตัวยุ่ยสิ่งยิ่งยุ่ยสิกูกูเวชุมาปวามยามนี่เรหากูปากขอเรรู้สิกตานุปัตนากรรมฐานขบละเอริสิกตานุปัตนากรรมฐานกูปวามยามเมสุเรปุกกูเรโยคีกะโทสะผิยบะจองโทสะผิดละเรโลภะผิยบะจองโลภะผิดละเรอะจองกะบาหอกะดีโลสินญิญနိုင်အောင်အခုပါတယ်တော့ဝတ်သုံးပါလဲတာကိုစင်ญิญဟုတ်ကလားမြင်တာနဲ့ချက်ချင်းโทสะผิดမြင်တာနဲ့ချက်ချင်းโลภะผิดတယ်ဆိုတာဟာဘာဖြစ်လို့တော့မစင်ญิญမီလို့ဟုတ်ကလားအဲ့တော့မြင်တဲ့အကြောင်းအရာပေါ်မှာဩဒါရီဟာပါတယ်နော်မှတ်ထားခဲ့တဲ့အမှတ်ထဲမှာဒေါသဖြစ်စရာအစွဲတွေကကတ်နေလို့ဒေါသကဖြစ်ရတာဘယ်သူကတ်နေလို့အစွဲကတ်နေလို့ဒေါသအစွဲကတ်နေလို့ပစ္စုပန်ဒေါသတွေကထပ်ထပ်ပြီးတော့ပေါ်နေတာဟုတ်ပါလားအဲ့တော့အဲ့ဒီအစွဲကတ်တဲ့သဘောကိုညံနေပါလို့ရမှာနော်ရှင်ညင်ရမယ်အစွဲကိုပါလို့ရမှာနော်ရှော့ရမယ်ခွာရမယ်အဲ့ဒီပညာတွေဟာတဲ့အခုပထမဦးဆုံးလေ့လာတဲ့ကာယ ानु ပတနာဟုတ်ကလားပြီးတော့ပါတယ်နော်ဝေဒနာ ानु ပတနာအခုပါတယ်နော်စိတ်ဓာတ် ानु ပတနာဒီပညာတွေဟာတဲ့အစွဲကိုလည်းရော့အောင်ကျောင်းနိုင်ဘူးမိပညာပါပါတယ်เนาะအဲ့တော့အစွဲရော့လာလို့ရှိရင်ဘာတွေရော့လာနော်အကုသိုလ်တွေလည်းရော့မယ်အကုသိုလ်ရော့ရရော့ချောင်းကဘယ်သူအားပါတော့စင်္သာဓာတ်စင်ញင်ဓာတ်တော့ပညာအားအဲ့ဒီပညာကဘယ်ကရတာတော့အခုသင်ယူထားသောစိတ်တို့ဤတဘာဝပညာဟုတ်ပါလားအဲ့ဒီစိတ်တဘာဝပညာကိုသိပြီးတော့ရှုမှတ်ပွားများရင်တဲ့အလွန်အကျိုးရှိတဲ့စိတ်တ ानु ပတနာကမ္မထာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့တွေတဲ့ဒီအကြောင်းအရာတွေကိုသင်ယူနေတာဟာတဲ့ဘုရားရှင်ကသေသေးချာချာသင်ပြပေးခဲ့တဲ့ဘာဝနာအလုံးများလုပ်မယ်ဆိုရင်ယောဂီတွေတဲ့ဒီတဘာဝတွေကိုအခြေခံကြကြပင်တိနာလဲပြီးတော့မှအထုတ်ဟုတ်ကဲ့အထုတ်ခြင်းအားဖြင့်ဘာဖြစ်လို့အကုသိုလ်တွေယော့မယ်ပြီးတော့ပါတယ်နော်ကုသိုလ်တရားတွေပွားမယ်ပြီးတော့ဘာဖြစ်လို့စိတ်ဤတည်ငြိမ်ခြင်းလဲရမယ်ဟုတ်ပါလားအဲ့တော့ကျွန်တော်တို့ဒီအကျိုးတရားတွေကိုသိပြီးတော့နော်ဖျားရှင်ပေးထားတဲ့ပညာရမြာကိုမိမိဘဝအတွေ့အဖို့အတန်းဆုံးအသုံးပြုနိုင်ပြီးတော့မဲ့ပညာဖို့ပညာတို့စိုက်တည်တိုင်အောင်အထုံနိုင်ကြသောပုဂ္ဂိုလ်လူများဖြစ်ကြပါစေ။ဘုရားသာသနာစီရန်တိတ်ထတုဘုရားသာသနာစီရန်တိတ်ထတုဘုရားသာသနာစီရန်တိတ်ထတုသာဓုသာဓုသာဓု